NUGG စတည်ထောင်ကစားပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကြီးစတည်ထောင်ကစားမှာစစ်သားတွေတော်လိုင်းတပ်ဖွဲ့ဝင်တွေလိုအပ်တယ်အဲ့ဒီချိန်မှာအာဇာနည်ကဘာထပြောလဲဆိုတော့ဘာလဲကျွန်တော်အာဇာနည်ဒီလိုအပ်ပါကစစ်မှုထမ်းပါမည်အစိုးရဖွဲ့ရန်တက်ရှိဖို့လိုပါသည်စစ်မှုထမ်းရန်အသင့်တော်လိုင်းရေးလိုအပ်ပါက CRPH ကဦးဆောင်မည်တက်အတွက်စစ်မှုထမ်းပါမည်ဟုဂတိပြုပါသည်အဲ့လိုမျိုးတွေဒါတကယ်တမ်းသူတို့စိတ်သက်ပြင်းထန်စွာနဲ့ပေါ့နော်ဒါမျိုးဂတိတွေပြုခဲ့မယ်ဟဲ့ဆိုလို့ရှိရင်ကျွန်တော်အရန်ကိုလေးစားမိပါပဲဒါဒီအမှုပညာသမားတွေကအတုအယောင်ဟန်ဆောင်ပြီးတော့ခင်ဗျားတို့ကိုမင်းတို့ PDF လေးတွေ PDF လေးတွေ PDF လေးတွေကိုတော်တဲ့ကိုတွန်းပို့ခဲ့တယ်လနကိုင်လောကလည်းတုံပုတ်ခဲ့တယ်ထို့တူပဲအဲ့မှာလည်းပန်ဆယ်လိုလို့ပါတော့ထားပြောကျွန်မပန်ဆယ်လိုကသူ့လိုပဲပါတယ်လေသူ့လိုပဲစစ်မှုထမ်းပါမယ်လောက်ပြန်တယ်ခင်ဗျားတို့ကို motivation တွေပေးခဲ့တယ်ထို့တူပဲအများကြီးပဲအားလုံးသောနုပညာရှင်တွေတော်တော်များများပါတယ်အဲ့ဒီနုပညာရှင်တွေတော်တော်များများကတကယ်တမ်းသူတို့ပြောမယ်ဆိုတကယ် inspiring ပါနော်တကယ်ကိုအရန်ကိုလေးစားဖို့ကောင်းပါပါဒါပေမဲ့လေဒါတွေအားလုံးကအတူအောင်နေဆိုတော့ကျွန်တော်နောက်ပိုင်းမှာတည်ခဲ့ရတယ်။လက်မထိုးကြီးပြန်ဝင်သွားတဲ့နုပညာရှင်တွေကလည်းအများကြီးဝင်သွားကြပြီ။မင်းငညာထွက်သွားတဲ့သူကဝင်သွားပြပြီ။နော်။အားလုံးကမင်းတို့ရဲ့အဲ့လိုမျိုးပေါ့နော်။ဒီနုပညာရှင်တွေရဲ့အတူအောင် motivation ပေးမှုတွေအတူအောင်စကားတွေကြောင့်ဘယ်လောက်ထိကျွန်တော်တို့မြန်မာလူငယ်တွေတော်တော်များများအသက်ဆုံးရှုံးနေကြရတယ်။မင်းတို့တိဖို့တေချာရှင်းပြနေတာအခုဘလို့ဖြစ်သွားပြီလဲဆိုရှင်တိတ်မကြပါဘူးဘောဘလို့ရောက်သွားလဲဆိုတော့ဆူရှီတုံး3ဒေါ်လာပဲပေးပါဆိုတဲ့ပုံစံမျိုးဖြစ်လာတယ်ဟောခင်ဗျားတို့ကို motivation ပေးခဲ့တဲ့လူတွေနော်ဘယ်ဟိုရောက်သွားလဲအမေရိကရောက်သွားတယ်အမေရိကရောက်ပြီးတော့ဆူရှီလိတ်နေကြပြီဟောဒီထက်မှထပ်ပြီးပြောလာတာကပန်ဆယ်လိုကလည်းပါပြောလာဆိုတော့ဆူရှီလိတ်တယ်ဆိုတာမျိုးကပတ်စံဘလို့ရတာအာဇာနည်ကိုလေးစားဖို့ကောင်းပါလေသူကနိုင်ငံခြားကိုရောက်သွားတဲ့အချိန်တော့မှပဲသူ့နာမည်ကိုအသုံးချပြီးတော့သူကအလူကံနေမကောက်ဘူးပေါ့ဗျာအလူကံနေကောက်ပြီးအဲ့အလူကံငွေနဲ့အတန်မွေးပွားကြောင်မပြုတ်ဘူးပေါ့အခုလောလောဆယ်မှာနိုင်ငံခြားကိုရောက်နေတဲ့သူတွေအကုန်လုံးကအလူကံလုပ်ပြီးတော့အလူကံလောကနေရတဲ့ပတ်စံနဲ့သူတို့ကနေထိုင်စားတောင်းနေတာကြံတဲ့အပိုအချွင်းကြံလေးတို့တော့တော်လန်ရေးအတွက်ဆိုပြီးတော့လှူကြတယ်ပေါ့ဗျာနော်ဒါပေမဲ့အာဇာနည်ကအဲ့လုံးမလုပ်ဘူးသူကယူသားတဲ့သူတယောက်ဖြစ်ပုံရပါတယ်လေးစားဖို့ကောင်းပါတယ်အခုနိုင်ငံခြားမှာဆူရှီလိတ်ပြီးတော့ဘဝကိုရက်တည်နေတယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်ပါသူတို့ဒီခင်ဗျားတို့ရဲ့ NUG စစ်တပ်ကြီး PDF စစ်တပ်ကြီးထူထောင်လာစမှာလူငယ်တွေအားလုံးကိုတော့စစ်မှုထမ်းခိုင်းခဲ့ပြီးတော့သူတို့ကြတော့တကယ်တမ်းစစ်မှုထမ်းသလားဆိုတော့စစ်မှုမထမ်းတဲ့တင်ကိုနိုင်ငံခြားမှာဆူရှီလိတ်နေကြပြီထို့တူပဲဆူရှီလိတ်တာကိုလည်းသူတို့ကအဲ့ချိန်မှာသူတို့ကဘယ်လိုခေါ်မလဲဆိုတော့တော်ထဲမှာကြံခဲ့တဲ့သူတွေအထိုင်းမှာကြံခဲ့တဲ့သူတွေဆိုတဲ့ခါကျတော့နိုင်ငံခြားရောက်ပြီးဆူရှီလိတ်နေတဲ့သူတွေကိုအဲ့ချိန်မှာလည်းမကောင်းတဲ့ကပြောပြန်ချင်တယ်ဗျာမကောင်းတာပေါက်ကြရပြောပြန်ချင်တယ်။အာပြောသလားမင်းနဲ့ဘသူကပြောလဲဆိုတော့မင်းမော်ကုန်းကလည်းဘာထပြောလဲဆိုတော့ဆူရှီလိတ်တာလဘာကြားလေးလိတ်တာဆိုတဲ့ပုံစံမျိုးတွေပြောတယ်။ဟောအဲ့ချိန်မှာပန်ဆယ်လိုကထောက်ခံလိုက်သေးတယ်။အဲ့တော့သူတို့ရဲ့ဘတ်တော်သားဖြစ်တဲ့အာဇာနည်တယောက်ဆူရှီလိတ်ရတဲ့အချိန်မှာတော့အားလုံးကဘလို့နဲ့ဘလို့ပုံစံတွေဖြစ်ကုန်လဲဆိုတော့ခွေးများဂျောင်းပိတ်ရိုက်ခံရတယ်လို့ပဲဥပမာပြတာခွေးမလေးတကောင်မြောက်ဂျောင်းပိတ်ရိုက်ကြည့်လိုက်ဂျောင်းပိတ်ရိုက်တဲ့ခါမှာအမီလေးကိုတခါလဲပေါင်ကြားလဲညက်ပြီးတော့သွားလေးကသကုံစီပြီးတော့တည်တယ်မလားလာသမျှကိုခိုးပတ်လဲဟောင်းရဒီပတ်လဲဟောင်းရဟိုပတ်လဲဟောင်းရတခါလဲဂျောင်းပိတ်ရိုက်ခံတဲ့ခွေးလိုမျိုးအကုန်လုံးပြန်ကြိုက်တဲ့ပုံစံမျိုးဥပမာပေးပါတယ်ဒီဥပမာလေးနဲ့သွားတူနေတယ်ဟောဘာကြောင့်လဲဆိုလို့ရှိရင်သူတို့ကိုယ်တိုင်ကိုကြောက်ကသူများဖက်ကလူတွေခိုးဖက်ရက်ကွက်ပေါ့တစ်ဖက်ရက်ကွက်လို့ပြောတာကိုဒီနာဆာကပကထောက်ခံတဲ့သူပဲဖြစ်ဖြစ်ဂျာနေပဲဖြစ်အားလုံးကိုစီလိုအပေါက်ရှာပြီးတော့ဝေဖန်ခဲ့တဲ့ခါကျတော့တကယ်တမ်းသူတို့ဝေဖန်သမျှအရာတွေအားလုံးကသူတို့ပြန်ဖြစ်တဲ့အခါမှာတော့ပန်ဆယ်လိုတယောက်မှာဂျောင်းလေးထဲမှာဂျောင်းပိတ်ရိုက်ခံရတဲ့ခွေးမလေးလိုပဲအကုန်လုံးကိုပတ်ပြီးတော့ပြန်ပြီးတော့တုံ့ပြန်နေရတဲ့အခြေအနေမျိုးတွေဖြစ်တဲ့ခါကျတော့ကျွန်တော်တို့တကယ်ကိုစိတ်မကောင်းဖြစ်ရပါတယ်အဲ့တော့အခုချိန်မှာဘာဖြစ်သွားပြီလဲဆိုတော့ခင်ဗျားတို့ရဲ့တော်လှန်ရေးကတိတဲ့အတိုင်းပဲအားလုံးကတကယ်တမ်းသူတို့တွေခင်ဗျားတို့ကိုပြောခဲ့တယ်လို့မျိုး
စစ်မှုထမ်းမှာပဲဆိုတဲ့သူတွေအကုန်လုံးကနိုင်ငံသားတွေထွက်ပြေးကုန်ပြီမင်းတို့တွေအားလုံးတော့ကြောင်တဲ့ကိုစစ်တပ်ဘာမှမဆိုလို့ရှိရင်ဒီကဲစစ်ထဲကိုထိုးသွင်းနေတယ်သူတို့ကြတော့လစ်သွားကြတယ်အဲ့တော့မင်းတို့တော်လိုင်းကြီးကအောင်နေတာလားအားလုံးကဂျင်းအထက်ခံခဲ့ရတာလားဆိုတာကိုတိတိကျကျကိုယ့်ဘာသာကိုယ်သာပြန်လာစဉ်းစားကြည့်ကြပြီးတော့เนาะ